ဒီနေ့မှာတော့ vertical ရှိထားပြီးသား range of cell လေးတွေကို horizontal ပုံစံပြန်ပြီးတော့ပြောင်းလဲပြီးတော့အသုံးပြုတာကိုရှင်းပြပေးမှာပဲဖြစ်ပါတယ်။အဲ့လိုပြုလုပ်ဖို့အတွက် transpose ကိုသိထားရပါမယ်။ transpose ဘယ်လိုလုပ်မလဲဆိုတာကိုအခုဒီရှိထားပြီးသား table လေးမှာလေ့လာကြည့်မယ်အခုဒီမှာက Monday, Tuesday, Wednesday, Thursday, Friday ကိုကြတော့ဒီ column လေးမှာပေါ့နော် row အနေနဲ့ဖော်ပြထားခြင်းဖြစ်ပါတယ်ဒီလေးမော်ရန်အကွက်လေးမှာ transpose လုပ်ပါမယ်transpose လုပ်ဖို့အတွက်အပေါ်မှာပေးထားတဲ့ table လေးကိုဆက်လက်မှတ်လိုက်ပါမယ်ပြီးတဲ့အခါမှာ control C နဲ့ copy ကိုလိုက်ပါမယ်ဒီလေးမော်ရန်အကွက်ကလေးမှာကလေးတစ်ချက်နှိပ်ပါမယ်ပြီးတော့ home ထဲက page မှာ page special ကိုသွားပြီးတော့ transpose ကိုရွေးချယ်လိုက်ပါမယ်ပြီးတဲ့အခါမှာ okay နှိပ်လိုက်ပါအဲ့ဒီအခါမှာငကိုရှိပြီးသား table ရဲ့ပုံစံကအခုလိုမျိုးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်ခုန row မှာရှိနေတဲ့ Monday, Tuesday, Wednesday, Thursday, Friday တွေကအခု column စီကိုပြောင်းသွားပြီဖြစ်ပါတယ် vertical range of cell တွေကို horizontal range of cell ဖြစ်ပြောင်းလဲပေးသွားတာပဲဖြစ်ပါတယ်အဲ့ဒါက transpose ကိုဘယ်လိုပြုလုပ်ရလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ transpose formula အကြောင်းကိုရှင်းပြပေးမှာပဲဖြစ်ပါတယ် formula အသုံးပြုဖို့အတွက်အခုဒီမှာလိမ္မော်ရောင်ကာလာမှတ်ထားတဲ့ table လေးကိုဆက်လက်မှတ်လိုက်ပါမယ်ပြီးတဲ့အခါမှာ formula ချရေးပါမယ် equal transpose တပည့်ကလေးနဲ့လက်ခံမှာတော့ array လို့ပြောထားပါတယ် array ဆိုတာက range of cell ပါပဲအားကြောင့်ဘယ်ဟာကို transpose လုပ်ချင်လဲဆိုတော့ကျမတို့ဒီပုံမှာရှိတဲ့ table လေးကို transpose လုပ်ချင်လဲဖြစ်တဲ့အတွက်ဆက်လက်မှတ်လိုက်ပါတယ်ကွင်းပိတ်လိုက်ပါမယ်ပုံမှန်အဖြစ်က enter ခောက်လိုက်ရပါတယ်ဒါပေမဲ့ဒီမှာက enter မခောက်ဘဲနဲ့ control shift enter ခောက်လိုက်ပါတယ်အခု formula နဲ့ transpose လုပ်လို့ပြီးသွားပါပြီရုပ်တရက်ကြည့်မယ်ဆိုရင်ဒီပုံမှာ transpose လုပ်ထားတဲ့ဇယားကွက်လေးနဲ့ဒီလေးမော်ရောင်ကာလာမှာ transpose လုပ်ထားတဲ့ဇယားကွက်လေးကအတူတူပဲလို့ထင်ရပါလိမ့်မယ်ဟုတ်ပြီဒီပုံမှာရှိတဲ့ဆဲတုတ်ကချင်းစီကိုကလစ်နှိပ်လိုက်ပါ formula bar မှာသူကကဏ္ဍတန်ဖိုးအတိုင်းစကားလုံးအတိုင်းစာလုံးအတိုင်းပဲပေါ်တာကိုတွေ့မြင်ရပါလိမ့်မယ်ဒီ formula နဲ့ transpose လုပ်ထားတဲ့ table လေးကိုကလစ်နှိပ်ကြည့်မယ်ဆိုရင်တော့သူက formula bar မှာသူ့ရဲ့ formula လေးတွေဝင်နေတာကိုတွေ့ရပါလိမ့်မယ်တစ်ခွက်ချင်းစီနှိပ်ကြည့်ပါအားလုံးက formula အတူတူပဲဆိုတာမြင်တွေ့ရပါလိမ့်မယ်တစ်ခုထူးခြားတာကဒီ formula bar ထဲမှာ row insert လဲလုပ်လို့မရပါဘူးနောက်ပြီးတော့တစ်ခုချင်းစီကိုလည်း delete လုပ်လို့မရပါဘူးcolumn insert လုပ်တာ row insert လုပ်တာတွေကိုလည်းခွင့်မပြုပါဘူးအဲ့ဒါကိုပြင်ဆင်ခြင်းလဲဆိုရင်တော့အကုန်လုံးကို delete လုပ်ပြီးမှသာလဲပြင်ဆင်လို့ရမှာပဲဖြစ်ပါတယ်ဒီနေ့ရှင်းပြပေးသွားတာကတော့ transpose လုပ်တဲ့အကြောင်းလေးပဲဖြစ်ပါတယ် transpose ကိုရိုးရိုးပုံစံလုပ်လို့လည်းရနိုင်တယ်လို့ formula နဲ့အစားသွင်းပြီးတော့လည်းလုပ်ယူလို့ရပါတယ်